ဓမ္မမိတ်ဆွေပရိသတ်များအားလုံးပဲမင်္ဂလာပါရှင်။ဒီနေ့ထပ်မံလို့တင်ဆက်ပေးခြင်းတဲ့အကြောင်းကတော့ဖယားသားတော်မိုင်းဖုံးစရာတော်ဆိုတဲ့အကြောင်းအရာလေးပဲဖြစ်ပါရရှင်။ယခုအခါကုဝတ်တွင်အတိတ်ထံပြီးမြောက်၍ပြန်ထွက်လာသောမိုင်းဖုံးစရာတော်နှင့်ပတ်သက်၍အငင်းပွားမှုများများစွာပေါ်ပေါက်နေပါရယ်။ဒါကြောင့်စရာတော်ဖယားကြီးအကြောင်းလန်လန်မိသလောက်ထပ်မံတင်ဆက်ပေးလိုက်ပါရယ်။အခုတင်ပြမယ့်အကြောင်းအရာလေးကိုတော့အချမ်းတစ်ချက်ပေါ်အခြေခံ၍တင်ပြပါမယ်ရှင်။နမတိအချက်မှာမိုင်းဖုံးစရာတော်ရဲ့ရှင်သာမဏေနဲ့ယဟန်ဘုရားဒါဟာသာသနာ့ဘောင်မှာအရေးကြီးဆုံးအချက်ဖြစ်ပါတယ်။နမနှစ်အချက်ကမိုင်းဖုံးစရာတော်နဲ့စရာတော်ရဲ့ကျင့်စဉ်ဖြစ်ပါတယ်။မိုင်းဖုံးစရာတော်ရဲ့ကျင့်စဉ်ဆိုသည်မှာလည်းမြတ်စွာဘုရားရဲ့ဗေဒီယားရီနဲ့အညီကျင့်ကြံပါသလဲဆိုတာကိုသိရမှတ်သားရမိသလောက်တင်ပြပေးသွားပါမယ်ရှင်။နမတိမိုင်းဖုံးစရာတော်နဲ့ရှင်သာမဏေယဟန်ဘုရားမိုင်းဖုံးစရာတော်ကိုအဘလုံခန့်လို့အမိပါဆိုင်တော်တို့မှ1963ခုထိုင်းနိုင်ငံချင်းဆိုင်မြို့နယ်ရွှေတရီကန်နယ်မြေပါမိုင်ဆက်ကျွန်းတွန်းရွာမှာမွေးဖွားပြီးမုံနှမ၄ယောက်အနက်အကြီးဆုံးဖြစ်ပါတယ်။ဆရာတော်ဟာ1985ခုအသက်17နှစ်အရွယ်မှာဗုဒ္ဓဘာသာထုံးတဲ့အစဉ်လာအရာအခြားသောကိုရင်32ပါးနဲ့အတူရွာကျောင်းမှာရှင်သာမဏေပြုခဲ့ပါတယ်။တနည်းလောက်ကိုရင်ဝတ်ပြီးညီငယ်ညီမငယ်တို့ကိုထိတ်ရန်တဲ့မိခင်ကိုကူညီရန်ရှင်နေပြန်ခဲ့ပါတယ်။ဆရာတော်ရဲ့ဖခင်လုံခန့်တော်ကဆရာတော်မွေးပြီး6လသားအရွယ်မှာဆုံးမသွားခဲ့ပါတယ်။ညီငယ်ညီမငယ်တို့ဟာဆရာတော်နဲ့မေတုပိအေကွယ်ညီကုံမောင်နှမတွေလို့သိရပါတယ်။မိုင်းဖုံးဆရာတော်ဟာရှင်လင်ပြန်ခဲ့ပြီးမြဲတရားဘဝနာအားထုတ်တဲ့အထုံးကိုကျောင်းမှာမထားခဲ့ပဲအယတိယူဆောင်လာခဲ့ပါတယ်။ရှင်လင်ပြန်တာကိုလည်းမကြလိုက်ပါဘူး။တနေ့မပြည့်ခင်ကိုရင်ပြန်ဝတ်ပြီးနတ်တန်ထရီလို့ခေါ်တဲ့ပါဠိပထမပြန်စာမေးပွဲကိုလေးလာတင်ယူဖြည့်ဆိုပါပါတယ်။လေးလာတင်ယူရင်ပါရမီရှင်ရဲ့အယူဆကမြတ်စွာဘုရားရဲ့တရားအစုံးမတွေကိုစာမေးပွဲအောင်မှုအတွက်လေးလာတင်ယူနေတာမဟုတ်သေးဘူး။လက်တွေ့အသုံးချရမယ့်အရာဖြစ်တဲ့ဆိုတဲ့အတွေ့မိုင်းဖုံးစရာတော်လောင်းလျာကိုရင်ငယ်ဟာတွေးမိပါတယ်။ဒီလိုနဲ့ဆရာတော်ကြီးတွေစီမှာဝိပဿနာတရားအကြောင်းတွေကိုနာယူမှတ်သားပြီးတရားဘာဝနာပွားများပါတော့တယ်။အသက်ငယ်ငယ်ရွယ်ရွယ်နဲ့ဝိပဿနာတရားလိုက်စားနေသောကိုရင်ငယ်ကိုတခြားကိုရင်တွေကစနောက်ပြောင်းတာကြီးစေတာတွေရှိခဲ့တယ်လို့လည်းသိရပါဗျ။ကုကစ်စကားနဲ့ပြောရရင်တရားယူရပေါ့။ဒါကြောင့်ရန်ဖန်ရန်ကတုတ်တန်တွေမှာတပါးတရားသွားထိုင်လေးရှိပါဗျ။ကိုရင်လေးအသက်73နှစ်အရွယ်လောက်မှာကြီးညိုတရားပွားကြတဲ့ဒကာဒကာမတွေပေါ်များလာပါဗျ။လူပဲပစ္စည်းတွေလည်းများလာခဲ့ပါဗျ။အားလုံးကိုမယူပဲတခြားသူတွေကိုပြန်စွန့်ကျဲတယ်လို့မှတ်သားရပါဗျ။ကိုရင်လင်းဟာနေ့စဉ်ဝါရီကာလကိုတချောင်းထဲမှာပဲတတိမတုံမဲ့နမေကြီးတရားပြဆရာတော်ရရှိရဲ့ကြောင့်မှဝိပဿနာသင်ယူဖို့တဝါစီတတင်းတုံပါတယ်ဆချောင်းနဲ့အရွယ်ရောက်တော့ကိုရင်လင်းရဲ့ခုံတတင်းကိုချင်းဆိုင်ကလူတော်တော်များများသိကြပူဇော်နေကြပါပြီအဲ့ဒီနေ့မှာပဲဆရာတော်လောင်းလျာကိုရင်ဟာတာကြီးလေးမျိုးမိုင်းဖုံးရွာအနီးပါစာတော်ထဲမှာတရားလာအားထုတ်ပါတယ်အဲ့ဒီနောက်ပိုင်းမိုင်းဖုံးမှာပဲတတင်းတုံတာများလာပြီးမိုင်းဖုံးစရာတော်လို့လူသိများလာပါတယ်။အသက်ဆက်ရှိစကူအရွယ်လောက်မှာဆရာတော်လောင်းလျာကိုရင်ဟာအိန္ဒိယနိုင်ငံဗုဒ္ဓဂါယဖျားဖူးရဲ့ဟိမွေနာတောင်တန်းမှာတရားသွားထိုင်ခဲ့မှုပါပြီ။တိရိလင်္ကာကဗုဒ္ဓမြတ်ဆွေတော်ကိုလည်းဖူးခဲ့တယ်လို့သိရပါတယ်။1984ခုနှစ်မှာတော့အသက်20ပြည့်ပြီမို့မိုင်းဖုံးရွာသူရွာသားများဖြစ်ကြတဲ့ဆိုင်းနုံ၊နန်းဆန်ဆိုင်မိသားစု၊နန်းရွှေ၊နန်းဆွေတို့မိသားစုတို့အထံမှပစ္စည်းလေးပါခံယူပြီးချင်းမိုင်မျိုးနှစ်ပေါင်း900တက်တန်းရှိရဲ့စွန်တာပန်ဦးရင်ကျောင်းဆရာတော်မှဥပစေပြုကခန္ဓာတိန်တော်မှတန်ခါပေါင်း38ပါးကိုပင့်ဖိတ်ပြီးတော့မြင့်မြတ်တဲ့ယဟန်ဘဝရောက်ရှိတော်မူခဲ့ပြီးဘွဲတော်ကိုညာနာတံဝရာဉာဏ်ပညာကိုစောင့်ထိန်သူလို့အမည်ပေးခဲ့ပါတယ်။ဟိုတုန်းကအကိုရင်တွေကိုလူဝတ်နာမည်နဲ့ပဲခေါ်ကြပါတယ်။ရှမ်းပြည်မှာတော့ကိုရင်တွေကိုသူတို့ရဲ့လူနာမည်တွေနဲ့ခေါ်လေးရှိကြပါတယ်။ဆောင်တောက်ကြောင့်ဟာချင်းမိုင်မျိုးတွေကနိုင်ငံခြားခရီးသွားတွေလိလလည်းရှိရဲ့ tourist attraction တစ်ခုလည်းဖြစ်ပါတယ်။ဒီလောက်ဆိုရင်ဖြင့်မိုင်းဖုံးစရာတော်ရဲ့စာတီးချက်ကျွေးမွေးရမြေရှင်သာမဏေဘဝရဲ့အစရဟန်းဘာဝင်ရောက်ခြင်းစသည်တို့ကိုအကြံပြေးသိလောက်ပါပြီ။ဆရာတော်ဘုရားကိုယတိလားဝိဆာလားမဟာယနာဖုံးကြီးလားလို့ပြောနေကြတဲ့သူတွေလည်းတရားဝါဒဗုဒ္ဓသာသနာတော်မှာယဟန်းတစ်ပါးရဲ့အဓိကအချက်ဖြစ်တဲ့ရှင်ပြုတဲ့နေရာနဲ့
ယဟန်တက်ရာတိန်တော်ကိုသိရှိနားလည်လောက်ပါပြီ။နံပါတ်1မိုင်းဖုံးဆရာတော်ဖရာနဲ့ကျင့်စဉ်မိုင်းဖုံးဆရာတော်ဖရာရဲ့တရားကျင့်စဉ်နဲ့ပတ်သက်ပြီးစာရေးသူအနေနဲ့ယုံမားတန်တရားမရှိထွေထူးထူးလဲရေးစရာမလိုပါဘူး။ဘာကြောင့်လဲဆိုတော့ဆရာတော်ဖရာလို့မပြောနဲ့ဆရာတော်ဖရာရဲ့မြေမှုခြေဘွားလောက်တော့သီလသမာဓိပညာကျင့်ကြံကြိုးကုပ်အားထုတ်သူမဟုတ်ပါပဲ။ဆရာတော်ရဲ့ကျင့်စဉ်အကြောင်းကိုရေးရတာအရန်ကိုရှက်မိပါတယ်။သို့သောမှတ်သားလူသူတွေအတွက်တွေ့တိမှတ်မိခဲ့တဲ့အရာတွေကိုပြန်လည်မျှဝေပေးခြင်းပါတယ်။မိုင်းဖုံးဆရာတော်ဟာယဟန်ပြုပြီးကလေးကအခုတည်းတည်းဝါရင်းသုံးလကိုကူဝတ်တွင်းမှာလူသူအတွေ့မခံစကားမပြောဘဲတပားတယ်ဧကစာရီတရားအားထုတ်ပါတယ်။အခုဆိုရင်ဝါရော34ဝါရှိပါပြီ။ဝါရင်းသုံးလကူရင်းတရားထိုင်ချိန်မှာစွန့်ဟင်းနေမဖုံးပါဘူး။တီတီနဲ့ရေကိုပဲတောက်တုံဖုံးပေးတော်မူပါတယ်။ဆရာတော်ဟာတခြားချင်းတွေမှာလည်းတီတီနဲ့ဟင်းသီးဟင်းရွက်တက်တက်လို့ပဲဖုံးပေးတော်မူပါတယ်။ဒီအကြောင်းကိုမိုင်းဖုံးဆရာတော်ရဲ့တပည့်ရင်ဦးစင်းလေးတွေကိုမေးလျှောက်လို့သိခဲ့ရတာပါ။ဆရာတော်တပည့်ဦးစင်းလေးတွေများတယ်လို့သိရပါတယ်။ဒါပေမဲ့ဆရာတော်အပေါ်မှာကြာကြာမြင်းမြဲနေလေးမရှိကြဘူးလို့လည်းသိရပါတယ်။ဘာကြောင့်လဲဆိုတော့တီလာလုံအောင်မနေနိုင်တဲ့ဦးစင်းလေးတွေကဆရာတော်အနားမှာနေရဲလေးမရှိကြဘူးလူထွက်သွားကြပြီးတော့လူဝအနေနဲ့သာဆရာတော်ကိုလာပြုစုကြတယ်လို့သိရပါတယ်။ဦးစင်းနေရဲ့ပြောပြချက်အရဆရာတော်ဘုရားဟာသူတို့စိတ်ထားတွေကိုသိပြီးမကြာခဏဆုံးမလေးရှိရဲလို့သိရပါတယ်။မိုင်းဖုံးဆရာတော်နဲ့ပြည့်ရဲ့ဆန်းအကြောင်းတွေကိုစာရေးသူရဲ့ကိုရရောအခြားသောဆရာကြီးတွေရဲ့အတွေ့အကြုံမိကြချက်ရောတပည့်ဦးစင်းနဲ့တပည့်ရီရဲ့အတွေ့အကြုံတွေကိုထင်ရောက်ထင်မှားဖြစ်တဲ့သူတွေများပြီးတော့အာကုသို့ပွားစီရာပြစ်မှာဆိုးတဲ့အတွက်ဒီနေရာမှာရေးသားမှာမဟုတ်ပါဘူး။နောက်ကြုံမှစူးစီးတင်ပြပေးပါမယ်။ဝါတွင်းမဟုတ်လေအနာယူရန်လိုအပ်တဲ့အခါမျိုးတွေမှာဆရာတော်ဘုရားကကူဝတ်တွင်းမှာပဲလူအပ်တွင်းမခံတရားအထုတ်အနာယူပါရယ်။ဆရာတော်ဟာရှမ်းပြည်နယ်ထိုင်းနိုင်ငံမြောက်ပိုင်းဘူတန်နိုင်ငံတို့မှာရှိတဲ့ကူရီတွေမှာတရားအထုတ်လေးရှိပါရယ်။အထူးသဖြင့်မြန်မာနိုင်ငံရှမ်းပြည်နယ်မှာရှိတဲ့တဘာဝကျောင်းလိုက်ကူတွေမှာဝါရင်းသုံးလတရားထိုင်လေးရှိပါတယ်။မနက်ချိန်မှာတမထဘာဝနာတရားထိုင်နေ၊ကျန်တဲ့အချိန်ပိုင်းမှာဝိပဿနာဘာဝနာတရားထိုင်နေလို့ရှမ်းပြည်နယ်ဗုဒ္ဓတက္ကသိုလ်အောက်စဖို့ဆရာတော်ဖေယားဒေါက်တာဓမ္မတာမီကိုမိုင်းဖုံးဆရာတော်ကြီးကမိတ်ကြားဘူးတယ်လို့အောက်စဖို့ဆရာတော်ဖေယားထံမှအမှတ်သားပူပါတယ်။တမထဘာဝနာပွားများတဲ့နေရာမှာစာရေးသူရဲ့အတွေ့အကြုံရပြောရရင်မိုင်းဖုံးဆရာတော်ဖေယားကဗုဒ္ဓနုဘတနာဘာဝနာကိုပွားများတာကစာရေးသူအတွက်ပိုထင်ရှားပါတယ်။၂၀၆ခုနှစ်မှာကံကောင်းခြင်းတော့မိုင်းဘုံစီရတော်ဖရားနဲ့အတူချင်းမိုင်ကိုကိုရင်ဝင်နဲ့ဖရားဘူးလိုက်သွားရပါတယ်။နားတဲ့နေရာတိုင်းမှာဖရားဝေပြူတယ်၊ဓမ္မဆက်ကြတော့ယူဖက်တယ်၊မြစ်တာပူတယ်၊ရေဆက်ချတယ်။ဖရားဝေပြူတဲ့နေရာမှာလည်းစီရတော်ဖရားကိုင်နေကြရက်တောင်နဲ့မျက်စွာဖရားကိုတက်ရှိထင်ရှားသည့်အလားရက်ခက်ရင်းနဲ့ဖရားဝေပြူပါတယ်။တရက်24နာရီမှာမိုင်းဘုံစီရတော်ဖရားရဲ့ဖရားဝေပြူချိန်ကတရက်6နာရီထက်မနည်းပါဘူး။တောင်တန်းသာသနာပြုဆရာတော်အရှိတုခမိန်သာတိနဲ့မိုင်းဖုံးဆရာတော်ဖရာနဲ့အတူတရုတ်ပြည်စစ်ဆောင်ပန္နာခီးစဉ်အတူသွားခိုင်းပါလေ။မိုင်းဖုံးဆရာတော်ရဲ့ဗုဒ္ဓအဘောကြီးညိုတရားပွားများပုံကိုဆရာတော်ရဲ့ဝက်ဘ်ဆိုက်မှာရှာဖတ်လို့ရပါတယ်။ရှက်ရှက်နဲ့ဝေခန့်ရရင်စာရေးသူကတရက်ကိုဖရာသုံးကမပြောနဲ့အခုနောက်ပိုင်းမှာ3မိနစ်တောင်ဖရာမရှိခိုးပြတာခံများများပါ။ဒီတော့နေ့စဉ်နေ့တိုင်းငယ်ရွယ်ကလေးကမြတ်စွာဘုရားကိုအချိန်ကြာကြာနှလုံးသားထဲမှာရိုရိုတည်တည်နက်နက်ရှိုင်ရှိုင်ဝေပြူတဲ့မိုင်းဖုံးဆရာတော်ရဲ့ဗုဒ္ဓနုဒ္ဒတိဘာဝနာကဘလောက်တော်အားကောင်းလိမ့်မလဲဆိုတာကိုမတိုင်းတာဝင်ပါတရားထိုင်တော်မယ့်အခါတိုင်းမိုင်းဖုံးဆရာတော်ဘုရားတိုင်ပင်းလေးရှိရဲ့အရာကတော့32ကောဋ္ဌသာလို့ခေါ်တဲ့ခန္ဓာရဲ့မမြဲတဲ့အကြောင်းဆက်ဆုပ်ယွန်းရှာစရာဖြစ်တဲ့အကြောင်းတော့အမြဲတမ်းပါပါတယ်ဒီတော့ဆရာတော်မိတ်တိုင်းမနက်တိုင်းမှာတမထဘာဝနာကိုပွားများတယ်ဆိုတာဗုဒ္ဓနုဘတနာအပါဝင်ဒီရဲ့ចောင်းနေပါမယ်လို့တော့စာရေးသူယူဆပါတယ်။မိုင်းဖုံးဆရာတော်ဖရာမိန်တဲ့နေပိုင်းဒါမှမဟုတ်တခြားချိန်တွေမှာဝိပဿနာဘာဝနာပွားများတယ်ဆိုတာကိုလေ့လာသုံးသပ်ကြည့်မယ်ဆိုရင်မြတ်စွာဘုရားရဲ့သစ္စာလေးပါးနဲ့တတိပဋ္ဌာန်တရားတော်တွေနဲ့သုံးသပ်ရပါလိမ့်မယ်။မိုင်းဖုံးဆရာတော်ဖရာဘယ်နီးနာနေတရာဂိုင်းကာနာကိုယူပြီးတော့ကြင့်ကြံအားထုတ်ပါတယ်ဆိုတာကိုစာရေးသူတည်တည်ချာချာဂါဂါနာနာမသိပါဆရာတော်ဖရာဟောကြားလေးရှိရဲ့ဆုံးမလေးရှိရဲ့တရားတော်တွေကိုကောက်ယူသုံးသပ်လို့ရပါတယ်။ဆရာတော်ဖရာကိုဘယ်ကိုင်းကလဲလို့ရှမ်းပြည်ကဆရာတော်တပါးမိရဲ့အခါမိုင်းဖုံးဆရာတော်ပြေတာကတပည့်တော်က
ဖျားသားတော်ခိုင်းမှလို့ပြန်ပြေတာကိုဆရာတော်ဖျားကြီးမိကြလို့သိရပါတယ်။ဆိုလိုတာကမိုင်းဖုံးဆရာတော်ဟာဂိုင်းကာနာအစွဲတွေထက်မြတ်စွာဘုရားရဲ့အဆုံးအမတွေကိုပိုတံပိုးထားကြည်ညိုသူပါ။သစ္စာလေးပါးတွေကဗုဒ္ဓရဲ့အကြောင်းရင်းဖြစ်တဲ့သမုဒယသစ္စာကိုပယ်ဖို့မဂ္ဂသစ္စာကိုပွားများရပါတယ်။မဂ္ဂသစ္စာရဲ့မဂ္ဂင်၈ပါးကိုခွဲပြလိုက်တဲ့အခါမှာတရားကိုအဖြစ်သီလတိတ်္ခာ၊တမာရီတိတ်္ခာ၊ပညာတိတ်္ခာဆိုပြီးခွဲခြား꿰ပြပါတယ်။ဒီတိတ်္ခာ၃ရပ်ကိုမိုင်းဖုံးစီရောကသီအိုရီမှာရပ်မထားဘဲလက်တွေ့ကျကျကျင့်ကြံနေထိုင်ပါတယ်။သီလကလူကုန်တရင်ကိုမှုးကြိုင်စေရလို့ဆရာတော်ဖျားတွေမိကြားထားမှုတော်ကိုမှတ်သားရပါတယ်။မိုင်းဖုံးစီရောရဲ့သီလကုန်တရင်ကအသက်၃၃နှစ်အရွယ်ကိုရင်လေးဘဝကချင်းမိုင်မျိုးနွယ်မှာမှုးကြိုင်ခဲ့ပြီးတော့၁၆နှစ်သားအရွယ်မှအခုတက်သည့်နှစ်ပေါင်း၃၀ကျော်ရှမ်းပြည်မြန်မာနိုင်ငံထိုင်ဘူတန်လာအိုနဲ့တရုတ်ပြည်နယ်ဗုဒ္ဓဘာသာနေထိုင်ရာဒေသတွေမှာမိုင်းဖုံးစီရော်ရဲ့ဂုံတရင်တွေမှွေးကြိုင်လာတာဟာဆယ်စုနှစ်သုံးခုကျော်လာခဲ့ပါပြီ။မိုင်းဖုံးစီရော်ရဲ့တမာတိတိတ်ခါပညာတိတ်ခါတော်တွေဘယ်အတိုင်းတာတည်ရှိမလဲဆိုတာကိုတော့တိုင်းစီရာပေးတယ်မရှိပါဘူး။တေဇာနာတစ်ခုကိုမှတ်သားဘူးတာကတော့မိုင်းဖုံးစီရော်ဖေယားကသူ့တပည့်တွေကိုဟုံးကြီးကအရိယာယဟန္တာပုဂ္ဂိုလ်မဟုတ်ပါဘူး။ပါရမီဖြည့်နေတဲ့ဖျားသားတော်သားဖြစ်တယ်လို့ထက်ဆင့်စကားကြားပူပါရယ်။ဆရာတော်ဖျားပါရမီဖြည့်ပုံနဲ့ဆက်လင်းပြီးအောက်မှာဖော်ပြပါမယ်။မြတ်စွာဘုရားရဲ့အနှစ်တရားတော်ဟာသတိပဋ္ဌာန်တရားဖြစ်ပါတယ်။ဒီသတိပဋ္ဌာန်တရားတော်ကိုဗုဒ္ဓဘာသာသားမကအနောက်နိုင်ငံတွေက mindfulness based therapy စိတ်ဓာတ်ကျဆင်းတဲ့ယောဂတွေမှာတော့အသုံးပြုနေကြတယ်လို့အစပေါ်စီရတော်ဖရာရဲ့တရားတော်တွေမှာနာကြားမှတ်သားရပါတယ်။အကျေကူတော့အစပေါ်စီရတော်ရဲ့တရားတော်များကိုဓမ္မဒေါင်းလော့ .com မှာနာယူလို့ရပါတယ်။ဒီသတိပဋ္ဌာန်တရားတော်ကိုမိုင်းဘုံစီရတော်ဖရာဟောကြားဆုံးမတဲ့တရားတိုင်းမှာပါပါတယ်။ကိုရိုင်းမှတ်သားမှုတာကတော့မိုင်းဘုံစီရတော်ဖရာကြီးကနိဗ္ဗာန်ဆိုတာမဝေးပါ၊တရားတရားရှိဖို့သာ။နိဗ္ဗာန်ဆိုတာမဝေးပါ၊တတိတရားရှိဖို့သာလို့ရှင်းလို့အမြဲဆုံးပါပါတယ်။ဆရာတော်နေတိုင်းလူလူဆုံးမတဲ့ဆရာတော်ရဲ့လက်ကင်တရားကတော့မြတ်စွာဘုရားရဲ့နောက်ဆုံးမှကြားတဲ့စကားတော်ပဲဖြစ်ပါတယ်။အပ္ပမာဒမမေလျောကြားနေဆိုတဲ့တရားပဲဖြစ်ပါတယ်။ဆရာတော်ဘုရားကိုနိုင်ငံရေးလုပ်တယ်ဆိုတဲ့ဆွေးစင်နဲ့အစိုးရကပြည်ဝင်ခွင့်မပေးလို့ဆရာတော်ဘုရားကထိုင်းနိုင်ငံမြောက်ပိုင်းချင်းတောင်ခရိုင်တန်းကောက်ကူမှာ၃နှစ်၃လ၃ရက်၃နာရီဂူအောင်အဋ္ဌထံဝင်တရားအားထုတ်အောင်မြင်ပြီး2013ဦးသိန်းစင်အစိုးရလက်ထက်ရောက်တော့ဆရာတော်ကိုပြန်ပင်ဆောင်လာပါတယ်။ငါးနှစ်ကျော်မိုင်းဖုံးဆရာတော်ဘုရားကိုမဖူးတွေ့ရတော့ရှမ်းပြည်လူလူတွေဝမ်းသာပျော်ရွှင်ပြီးဆရာတော်ဘုရားကိုတာချီလိမ့်မှသွားကြိုဆိုကြပါတယ်။အဲဒီမှာလည်းမိုင်းဖုံးဆရာတော်ဘုရားကြီးကခါတိုင်းလူမိတ်ကြပါတယ်။မိုင်းဖုံးဆရာတော်ဆိုတာအပုပ်ကောင်မှတနေ့နေ့အားလုံးသိကြရမယ့်အပုပ်ကောင်တွေဘာမှတွေ့တာတန်ဖိုးမထားကြနဲ့အဆွေမထားကြနဲ့တတိတရားပဲထားကြပါတတိတရားတည်တာတခုတည်းသောကိုးကွယ်အားထားရမယ့်တရားဖြစ်တယ်လို့မိကြပါရယ်ဆရာတော်ရဲ့ပြီးတော်ပြန်တရားတော်ကိုတောင်တန်းသာသနာပြုဆရာတော်အရှိတုခမိန်ဒတီးဖြတ်စီစဉ်ထားပါရယ်နောက်ပြီးမိုင်းဖုံးဆရာတော်ဖရာအမြဲတတိပေးလေးရှိရဲ့တရားကတော့လောဘကြီးရင်ဒုက္ခကြီးရဲ့လောဘနေရင်ဒုက္ခနေတယ်လောဘမရှိရင်ဒုက္ခမရှိပါဒေါသကြီးရင်ဒုက္ခကြီးရဲ့ဒေါသနေရင်ဒုက္ခနေတယ်ဒေါသမရှိရင်ဒုက္ခမရှိပါမောဟကြီးရင်ဒုက္ခကြီးရယ်မောဟနေရင်ဒုက္ခနေတယ်မောဟမရှိရင်ဒုက္ခမရှိပါအချစ်ကြီးရင်ဒုက္ခကြီးရယ်အချစ်နေရင်ဒုက္ခနေရယ်အချစ်မရှိရင်ဒုက္ခမရှိပါစသည်ရောဖြစ်ပါတယ်တခါတလေကိုကအချစ်များပြီးခံစားရတဲ့အချိန်ဒီမှာဒီတရားတော်ကိုအမြဲတတိယမိပါတယ်မိုင်းပေါင်းဆရာတော်ဖရာကသူ့ကိုယ်သူပါရမီဖြည့်တယ်လို့ဆိုတယ်ဒီနေရာမှာပါရမီ၁၀ပါးနဲ့တိုင်းတာကြည့်မိပါတယ်နံပါတ်၁ကတော့ဒါနပါရမီပေးကဲစွန့်ကြဲခြင်းဖြစ်ပါတယ်။2000နဲ့2003မှာမိုင်းဖုံးဆရာတော်ကိုမိုးကုတ်တီးတင်ပွဲမှာပထမဆုံးအကြိမ်ဖူးတွေ့ရပါတယ်။အဲဒီချိန်တုန်းကမိုးကုတ်ကြောက်ခင်အရန်ကြီးမဆိုးသေးဘူး။အဲဒီမှာဆရာတော်ဘုရားကိုတရုတ်လီရှော်ကလော်ခါကလားပါမကျန်ဆရာတော်ကိုလာဖူးကြပါတယ်။ဆရာတော်ကသူတို့ဘာသာစကားနဲ့ပြောဆိုနှုတ်ဆက်တော့သူတို့တွေပြောတာကိုမြင်တွေ့ရပါတယ်။ဆရာတော်ဟာအင်္ဂလိပ်စကားတရုတ်စကားအပါအဝင်ဘာသာစကားပေါင်းများစွာကိုပြောဆိုနိုင်တာကြားမှုပါတယ်။2008ခုနှစ်ဗုဒ္ဓဂါယဗောရိညောင်မင်းအောင်မှာအိန္ဒိယနိုင်ငံဗုဒ္ဓဘာသာပြန်လည်ထွန်းကားရေးအသင်းကပင်ဆောင်လို့ဆရာတော်တရားတွားဟောရပါတယ်။ဗောရိပင်အောင်မှာမိုင်းဖုံးဆရာတော်ကရှမ်းလိုဟောပြီးအောက်စ်ဖို့ဆရာတော်ကအင်္ဂလိပ်လိုဘာသာပြန်ပြီးတာကိုနာယူရပါတယ်။
တခါကရှမ်းလို့ဟောရင်အင်္ဂလိပ်လူလဲပြောပါတယ်။တရားပွဲစီစဉ်တဲ့အမေရိကန်လင်မယားနှစ်ယောက်နဲ့မိတ်ဆက်ပေးတဲ့အခါမှာလဲမိုင်းဖုံးစီရော်ဖီးယားကသူ့ဘာသာအင်္ဂလိပ်လို့ပြောဆိုနှုတ်ဆက်ပါတယ်။အောက်စဖို့စီရော်ဖီးယားမိတ်ချတာကိုမှတ်သားဘူးတာကအစပိုင်းပဲအောက်စဖို့စီရော်ကမိတ်ဆက်ပေးတယ်။အဲရီနာအောက်စဖို့စီရော်ကအခန်းကနေကိစ္စရပ်ဖြစ်ထွက်လာလဲမိုင်းဖုံးစီရော်ကအမေရိကန်သာသနာပြုလင်မယားနှစ်ယောက်နဲ့အတူအလာပါတလာပါတွေပြောဆိုနေကြတယ်လို့မှတ်သားရပါတယ်။ဘာသာစကားကိုလေ့လာလိုက်စားသူတွေအတွက်အဆန်းကြီးမဟုတ်ပါဘူး။ဘာသာစကားများစွာကိုကျောင်းမှာလေ့လာသင်ကြားမှုမရှိဘဲပြောဆိုနိုင်တာကလည်းမိုင်းဖုံးစီရော်ရဲ့ပညာပါရမီပဲဖြစ်ပါတယ်။ဇီရီတီတော်တင်ပွဲမှာမူကုတ်တတိတယောက်ကစီရော်ကိုကြောက်လှူပါတယ်။စီရော်ကရှန်လို့မနဲ့မျောဘူးမဟုတ်လားလို့မေးပြီးပေးလှူတဲ့အခါတကကမနဲ့မျောဘူးဖျားလို့ဖြေတဲ့အခါမှာအဲ့ဒီကြောက်တွေကိုလူအများရှိရာကိုစွန့်ကျဲလိုက်ပါတယ်။ကိုရင်းမဟုတ်တဲ့လာရှုကဖြစ်စဉ်တစ်ခုကိုမှတ်သားဘူးတာကအမေတို့တယောက်အိမ်ရောက်လို့ယာသားစုထားတဲ့ပက်ဆန်ကိုမိုင်းပုံးစရာတော်ကိုလာရှုမှာဖူကတော့ကြည်ညိုလို့ပက်ဆန်အထက်လိုက်လှူတယ်လို့သိရပါတယ်။စရာတော်ဖျားကခါလိုက်လို့ပဲအလှူရှင်အရှိမလှူတဲ့ပက်ဆန်တွေကိုအလုံးဝေးကျဲလိုက်ပါတယ်။အဲ့ဒါကိုမြင်တော့အမေဦးကငိုတယ်လို့မှတ်သားဘူးပါတယ်။အဲ့ဒီချိန်အားစပြီးစီရော်ဘီယာပက်ဆန်ကျဲတာတိတ်မလုံတော့ဘူးလို့သိရပါတယ်။အများလူရန်လာတဲ့ဝိတုငွေတွေကိုစီရော်ရဲ့ကပ်ပီးယာကကင်ပါတယ်။ကင်တဲ့ကပ်ပီးယာတိုင်းညီလေးရှိတာကစီရော်လှူခြင်းပြီးဆိုရင်ရှိရှိမရှိရှိတူတောင်းရင်ရှာရတယ်။အားရလှူတာတက်စီရော်ပြန်လှူတာကပိုများတော့ကျွန်တော်ဗန်နေရဝိနည်းရတန်းနဲ့အများကြီးစုထားရတယ်လို့စီရော်ရဲ့ကပ်ပီးယာလာရှုမျိုးကဥမောင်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 မှန်ဆိုင်ပြောပြဘူးလို့မှတ်သားဘူးပါတယ်။စီရော်ရဲ့မွေးနေ့ဇန်နဝါရီ5ရက်နေ့မှာဖြစ်ပါတယ်။အဲရီနဲ့မတိုင်ခင်စီရော်ရှိရဲ့ချင်းဆိုင်ခရိုင်ဝုံးကြောင်မှာရှမ်းပြည်ရလူတွေနဲ့ထိုင်းကလူတွေတောင်းချင်ရောက်နေနေကြပါပြီ။မွေးနေ့မှာစီရော်ကိုလှူဖို့ယူလာကြတဲ့လူပွဲပစ္စည်းတွေတောက်လို့ပုံလို့ဒါရီအားလုံးစီရော်ကပြန်လှူတာမလောက်လို့စီရော်တပည့်တွေမေဆိုင်မှာလူပွဲပစ္စည်းတွေရှာဝယ်နေကြရတယ်။တန်ဃာတော်များနဲ့တန်းစီနေကြတဲ့တိုင်းရင်းသားဘောင်းဆောင်လေးတွေကိုစီရော်ကိုယ်တိုင်မမောမပန်လှူဒန်းနေရမြင်တော့အော်စားထဲမှာပါတဲ့ဝေတန္တရာမင်းရဲ့အလူဆိုတာဒီလိုပဲဖြစ်မှာလို့စိတ်ထဲမှာကိုကိုကိုမင်းရဲ့ကြည်နူးမိပါတယ်ဒါရီမကသေးဘူးဆရာတော်ဖျားထိုင်တဲ့ကြောက်ကိုချင်းတောင်နေသူလဲဆရာတော်ဖျားခေါ်လို့လိုက်ပါသွားမှုပါတယ်ကားမရောက်တော့ချေလေတနာရီလောက်လမ်းလျှောက်ပါတယ်ဆရာတော်ဖျားကဖနက်မစီပဲရှိရသွားအနောက်ကလိုက်တဲ့လူများကတော့ဖနက်ကိုစီနဲ့ဆရာတော်ကစူးကိုနေမီရော့သားတို့ရဲ့တတိထားစူးတွေများတယ်ရဲ့ငိုချင်စိတ်တောင်ဘရထွက်လာတယ်မသိဘူးဖဏမစည်းတဲ့ဆရာတော်ရဲ့ဂိယူနာကရင်ထဲထိစေပါတယ်ခုအပဝါရောက်တော့လာဟုဘာသာစကားနဲ့ဆရာတော်ကအော်ပြောနေပါတယ်စာရေးသူတို့ဘီဘီကိုကြည့်လိုက်ပါတယ်တောထောင်နေပဲဘာမှမမြင်ရဘူးမကြပါဘူးကလေးတွေတတုံကြီးရောက်လာကြတယ်ဆရာတော်ကဒီကလေးတွေဒီအနီးနားရွာတွေမှာနေကြတယ်သူတို့ဒီမှာဆော့လေးရှိလို့ခေါ်လိုက်တာလို့ဆိုပါတယ်ပြီးတော့ဆရာတော်ကပါလာတဲ့ပစ္စည်းတွေကိုရောက်လာတဲ့ကလေးအယောက်20လောက်ဝေငါခိုင်းပါတယ်။ဒါနပါရမီတကယ်ပြည့်တယ်ဆိုတာဆရာတော်ဖရားလိုလူကြီးလူငယ်မရွေအစင်တန်းမခွဲကြပဲလှူဒန်းနိုင်ခြင်းပါပဲလား။မိုင်းဖုံးဆရာတော်ဖရားဖြည့်ခြင်းနဲ့အခြားပါရမီတွေကိုအကျဲတဝင့်မရေးတော့ပါဘူး။အချင်းချင်းပြီးရေးပါတော့မယ်။ဒုတိယမြောက်ပါရမီကသီလပါရမီဖြစ်ပါတယ်။ဆရာတော်ရဲ့သီလပါရမီကိုအပေါ်မှာပြောဆိုခဲ့ပြီးပါပြီ။တတိယမြောက်ပါရမီကနက္ခမပါရမီမြမလို့တောထွက်ခြင်းလို့ဘာသာပြန်ကြပါတယ်။ Housebox ရောက The absence of negative emotion ဂယုဏမူရိတာအခြေခံတဲ့ positive emotion ဖြစ်တာကိုခေါ်ရလို့လေဆရာတော်ရဲ့တရားတော်မှာမှတ်သားပူပါတယ်။မိုင်းဖုံးဆရာတော်ကဒီပါရမီတော်ကိုအသက်73နှစ်ကျော်ကလေးကဖြည့်ခြင်းခဲ့ပါတယ်။သဒ္ဒထမြောက်ပါရမီပညာပါရမီဖြစ်ပါတယ်။ဒီပညာပါရမီကိုအတန်းကျောင်းပညာပီရန်နဲ့တိုင်းတာမယ်ဆိုရင်ဆရာတော်ဟာဘာအတန်းပညာမှမရှိခဲ့ပါဘူး။ဒါပေမဲ့ဆရာတော်ပညာတွေဟာလက်တွေ့ကျင့်ကြံကြိုးကုပ်အားထုတ်ပြီးရလာတဲ့ပညာတွေဖြစ်ပါတယ်။ဝိရိယပါရမီကတော့၅ခုမြောက်ပါရမီဖြစ်ပါတယ်။တေချာတာတစ်ခုကတော့ဝိရိယပါရမီမပါဘဲနဲ့တောင်ဆရာတော်ဟာယဟန်ပြုပြီးအခုထိဝါရီကာလာမှာဂူအောင်တရားအားထုတ်တာတွေမလုပ်နိုင်ပါဘူး။ရပောင်းတောင်းကျော်ကူရီရဲမှာတပားတဲ့တရားအားထုတ်ခဲ့ပြီးပါပြီ။ထိုင်းနိုင်ငံကဆယ်ရက်တာကူရဲပိတ်နေတဲ့ကလေးတွေရဲ့အတွေ့အကြုံကြည့်ရင်ကူရဲမှနေတာဟာဘလောက်ခက်ခဲမလဲဆိုတာကိုသိနိုင်ပါတယ်။၆ခုမြောက်ပါရမီကတော့ခန္တီပါရမီဖြစ်ပါတယ်။ဆရာတော်ဖျားရဲ့တီးခန့်ခြင်းပါရမီတော်ဟာအတော့ကိုအံ့အားသင်စေပါတယ်။မ
ညာစွာတရားတစ်ခုကိုပြောရမယ်ဆိုရင်စစ်အစိုးရပေါ်သူမဟုတ်ဘူဂျုံမောင်အီတို့အပေါ်မှာထားတဲ့ခန့်တီတရားပဲဖြစ်ပါတယ်။မိုင်းပုံးစီရော်ဖျားမိုင်းပုံးကိုငါနေကြောပြန်လာခွင့်မရတာဘူဂျုံမောင်အီနဲ့အပေါင်းပါရီရဲ့ဆွဆွဲကြကြောင်လို့ဆရာတော်နဲ့ရင်းနှီးသူတွေစီကနေပြီးတော့သိရပါတယ်။ဆရာတော်မြမပြီကိုပြန်ကြွားရောက်လာတော့သူတို့အပေါ်ကိုစိတ်ကွမ်းမှုမရှိပဲဘူဂျုံမောင်အီရှိရာကျမ်းမာရေ
။ပြီးခဲ့တဲ့အပတ်ကမိမိစီတရင်မှလည်းဖော်ပြထားပါတယ်။မိမျိုးကိုတောင်းရောက်ကကိုယ်တိုင်မြတ်တာဖို့ဆုတောင်းပေးပါတယ်။ဒီအကြောင်းကို BBC သတင်းမှလည်းဖတ်ရပါတယ်။ကြံပါရမီ၄ပါးသစ္စာပါရမီအဋိဋ္ဌံပါရမီမြတ်တာပါရမီဥပိ္ပခာပါရမီတို့ကိုချုပ်ငုံပြီးရေးပါမယ်။မိုင်းဖုံးဆရာတော်ဘုရားဟာဂတိမတည်ရင်ဆရာတော်ဘုရားရဲ့တရားဘာဝနာအလုပ်တွေကဒီကနေ့လိုအောင်မြင်နိုင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ကိုကိုကိုသစ္စာဂတိအရင်ထားရတယ်။ဂရိသစ္စာတည်မှလည်းအဋိဋ္ဌံအောင်နိုင်ပါတယ်။ဆိုပါတော့ဆရာတော်ဟာ2010 AB လကစပြီး3နှစ်3လ3ရက်3နာရီကုဝတ်တွင်တည်သီးဝလံဖုံးပြီးတရားအားထုတ်တာဒီပါရမီနှစ်ပါးကြောင့်လို့ကောက်ချက်ချရပါမယ်။ဆရာတော်ရဲ့မေတ္တာပါရမီတက်တဲ့ရတော့အများပြောနေကြတဲ့ကလေး73ရာဂူရဲအပိတ်ခံနေရတဲ့အကြောင်းနဲ့ဆက်ဆက်လို့တွေးလို့ရပါတယ်။မေတ္တာတရားကြောင့်ဒီကလေးတွေကိုအသက်ရှင်လျက်နဲ့တွေးရတယ်လို့အများပြောဆိုနေကြပါတယ်။ဆရာတော်ကတော့သူ့မေတ္တာအကြောင်းကိုလူအများနားလေတာနားမလည်ရနဲ့အရှုပ်ခံနေမှာမဟုတ်ပဲသူ့တရားအလုပ်သူ့လုပ်နေမှာပါပဲ။ဝေဖန်နေသူတွေရပဲတရားအလုပ်လုပ်ဖို့မိနေကြတယ်။ဥပိ္ပခာပါရမီကတော့ပါကျုံဆရာတော်ဘုရားကြီးဦးနတ်နာမာလာပြီးဝင်သားနဲ့အောင်စပေါ်ဆရာတော်ဘုရားကြီးတို့မိန့်ကြားသလိုပါပဲ။လှည့်လျူရှူတာမဟုတ်ပဲဂယုနာမုရိတာမြတ်တာဆိုတဲ့မြမဆူတရားသုံးခုလုံးကိုခြုံငုံထားတဲ့ powerful ဒါမှမဟုတ် all inclusive ပဲဖြစ်ပါတယ်။ဒီသုံးခုလုံးကမိုင်းဖုံးဆရာတော်ဘုရားကိုကိုယ်တိုင်ဖူးတွေ့ရတဲ့အခါမှာစမ်းသပ်ကြည့်ပါရှင်။ဟုတ်ကဲ့ပါပရိသတ်များရှင်။အခုတင်ဆက်ပေးခဲ့တဲ့အကြောင်းကတော့ဖရာသားတော်မိုင်းဖုံးဆရာတော်ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ရှင်။အခုလိုမျိုးကျမတို့ရဲ့ channel ကနေပြီးတော့ဘာသာရေးနဲ့သက်ဆိုင်တဲ့အကြောင်းအရာတွေအပြင်တခြားဘဝတုဒ္ဒရရှိစေမယ့်အကြောင်းအရာတွေကိုပါနေ့စဉ်နေ့တိုင်းမှာတင်ဆက်ပေးနေရဖြစ်တဲ့အတွက် channel လေးကို subscribe လေးလုပ်ပြီးတော့စောင့်ကြည့်အားပေးနေပါဦးရှင်။နားဆင်ပေးခဲ့ကြတဲ့ဓမ္မမိတ်ဆွေပရိသတ်များအားလုံးလည်းကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာပြီးတော့တရားဓမ္မမှာပြောင်းမွေးနိုင်ကြပါစေရှင်။